တော်တို့ဒီအသုံးများတဲ့ကာတွန်းအဖိတ်လိုမျိုးတွေမပါသေးတာဒီမှာတွေ့ရမှာပါနော်ဒီဘက်မှာကျွန်တော်တို့ My own first standard alpha f8 atmosphere modia first place screen picture in picture background dory 4 512 5152 678ဆိုပြီးဒါပဲပါတယ်အသုံးများတဲ့ကာတွန်းအဖိတ်တွေပါဒီမပါသေးဘူးမပါသေးရလေကျွန်တော်တို့ထည့်ကြည့်မယ်နော်အောင်တို့ပိတ်လိုက်မယ် yes လုပ်လိုက်မယ်အဲတော့ကွန်တာထဲကိုဝင်လိုက်မယ်အဲဒီမှာ dorage ဒီဝမ်းကိုကျွန်တော်ထည့်လိုက်မယ်နော်အဲ့မှာကျွန်တော်တို့က JB ဆိုတော့ Gravity တင်အင်္ဂလိပ်ဖြစ်တဲ့အတွက်ကျွန်တော်တို့ကစက်တက်၄ခုတည်းကစက်တက် JB ဆိုတော့ကျွန်တော်ရွေးလိုက်မယ်နော် SPC တဲ့ကျွန်တော်တို့ next name ပဲ next အင်္ဂလိပ်ပဲယူပြီး next name ပဲ Premier Plugin ပဲယူပြီး next name ပဲ next name ပဲ next name ပဲ ready to install start installation pro ဒီတော့ကျွန်တော်နှိပ်လိုက်မယ်เนาะဟိုရင်တော့ကျွန်တော်တို့ dory တွေစလာတော့ dory 1 dory 2 dory 3ဆိုပြီးတက်တက်စီလာတယ်ခုနကက dory 1 to 8အရက1 to 10အဲ့လိုမျိုးတွေနဲ့ dory 13 14 15 16အထိအဲ့လို dory တွေရောက်ရောက်လာတယ်ပေါ့เนาะအဲ့ဒီမဲ့ကျွန်တော်တို့ရဲ့ Dory 1ရဲ့နာမည်ကြီးဆုံး Cartoon Effect Volume 1ဟဲ့နော်ဟိုလေ Dory မကြီးရဲ့ Cartoon Effect ဒါလေးကျွန်တော်ထည့်မယ်ဒီတစ်ခါထည့်ပြီးတာဆိုတော့ကျွန်တော်တို့ချိတ်ဆက်တဲ့ file ကို premium မှာထည့်ထည့်စရာမလိုတော့ဘာလို့လဲဆိုတော့တစ်ခါချိတ်ပြီးရင် premium တစ်ခါချိတ်ပြီးရလာအဲ့တော့ကျွန်တော်တို့ Dory plugin တွေ Dory software တွေကိုဒီ Dory volume တွေကိုပေါ့နော်အစ်စ်တွေထပ်မထွက်လာလို့ထပ်ပဲထည့်ထည့်ဒါတာပဲတို့ effect တိုးလာတယ်ပေါ့နော်ချိတ်စရာတော့မလိုတော့တခါအောင်မေးစာချိတ်ပြီးသွားရင်တို့ပြီးသွားတယ်ဒီဒိုလေးကကျွန်တော်တို့ premium မှာလဲချိတ်သွင်းလို့ရတယ်လို့ဟို Ulip Video Studio ပေါ့ခိုရဲ Ulip Video Studio ကိုယ်ရဲ့ YouTube Video Studio မှာလည်းကျွန်တော်တို့ချိတ်သွင်းလို့ရ Okay နော်ခင်ဗျာကျွန်တော်တို့အဲ Premiere ကိုကျွန်တော်တို့ဖွင့်ကြည့်အောင်ဝင်လိုက်မယ်ခုနမပါသေးခဲ့တဲ့ effect တွေထဲမှာ cartoon effect ဆိုပြီးအတိတ်တိုးသွားတာကိုကျွန်တော်တို့တွေ့ရလိမ့်မယ်။သူကလည်းပြောပြပါလိမ့်မယ်။ဒီ effect ခုတိုးတယ်နော်ဆိုပြီးပြောပြလိမ့်မယ်။ကျွန်တော်တို့ဟိုအောင်ယူလိုက်မယ်။ dory effect ကိုယူကြည့်မယ်။ကျွန်တော်ပြီးရင် custom ကိုနှိပ်ကြည့်လိုက်မယ်။အာ cartoon effect volume have been installed a new as version 1 ਨੇ cartoon effect ထည့်တာတွေ့လိုက်ပါတယ်တဲ့။အားဒီမှာ cartoon effect လေးရောက်လာတယ်ဟုတ်နော် left အောက်ကိုသွားကြည့်မယ်အာရောလူတွေမင်္ဂလာဆောင်တွေမှာကျွန်တော်တို့မန္တလေးကိုသုံးကောင်းတဲ့ effect လေးတွေဖြစ်တယ်လူရင်း left ဆိုတော့မှာတော့ကျွန်တော်တို့မင်္ဂလာဆောင်တွေမှာသုံးလို့အရန်ကောင်းတဲ့ပုံလေးပေါ့နော်โอเคนี่แหละมั้ยออเพลย์จิได้มั้ยเอาไปเนาะอะเดี๋ยวเราแพลกินนี่เราตัดแท้ไปป่ะเนาะเจเน่แพลกินนี่เราแท้จิได้มั้ยเนาะโดรีบอลลูน2
စတတရာဂျီရွေးရွေးမယ်နေစဒါဘောလုံး7 CGN ပါပါတယ်เนาะโอเคကျွန်တော်တို့ထည့်ကြည့်လိုက်မယ်နေစ stat ကိုနေโอเคဒါဆိုရင် installation is complete ဖြစ်သွားပြီเนาะကျွန်တော်တို့သွားထပ်တိုးလေးတွေကိုကျွန်တော်တို့သွားထည့်ကြည့်အောင်ပြီးမရောကျွန်တော်တို့ပြေးလိုက်မယ် yes ပြီးရင်တော့ပြန်ဖွင့်မယ်ပြီးမရောပြန်ဖွင့်မယ်ဒိုရေးကုမ္ပဏီကဒီ product ကုမ္ပဏီကပေါ့နော်ဒိုရေးတွေကိုသူကမနာတမ်းကိုထုတ်တယ်တနေ့တနေ့ကိုသေ3မျိုးလောက်ထွက်တယ်โอเคเนาะ